အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းကတော့သူတို့ရဲ့နီးပြဖြစ် Tottenham Hotspur ရဲ့နီးပြဟောင်း Mauricio Pochettino ကိုခေါ်ယူဖို့ခွင့်ရရှိလာပြီဖြစ်ပါတယ် Espanyol ရဲ့နီးပြဖြစ်ဆောင်ရွက်ခဲ့မှုတဲ့ Pochettino က2018ခုနှစ်တုန်းကသူ့ရဲ့ပြိုင်ဘက်ကလပ်တွေကိုနီးပြဖြစ်ဆောင်ရွက်မှာမဟုတ်ဘူးလို့ဆိုခဲ့ပေမဲ့ပြီးခဲ့တဲ့ရက်ပိုင်းတွင်မှာသူပြောဆိုခဲ့တာတွေကြောင့်ဘာစီလိုနာနီးပြအသစ်ဖြစ်လာဖို့ရှိနေတာပါ Pochettino ကတော့ဘဝမှာနောက်တစ်ချိန်တွင်ဘာမဆိုဖြစ်လာနိုင်တယ်ဆိုတဲ့အကြောင်းအရာတွေကိုပြောကြားခဲ့တာကြောင့်48နှစ်ရွယ်ရှိတဲ့အာဂျင်တီးနားနီးပြကတော့ဘာစီလိုနာအသင်းကနောက်ထပ်တစ်ချိန်ကမ်းလှမ်းလာမှုကြောင့်နီးပြဖြစ်လာပွဲရှိနေပါတယ်ဘာစီလိုနာအသင်းရဲ့ဥက္ကဋ္ဌဘာထိုမဲယူကတော့ကလပ်အသင်းတွေနဲ့တိုက်စစ်မှုလိုထာရိုမာတီနက်စ်ကိုခေါ်ယူဖို့လက်မလျှော့သေးဘူးလို့ဆိုလိုက်ပါတယ်အင်တာမီလန်ကတော့ယူရို111သန်းနဲ့ယာမာရောင်းထုတ်မယ်လို့ဆိုထားသလိုစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေတာပါဘာစီလိုနာဘက်ကသူ့ကိုခေါ်ယူနိုင်ဖို့မီလန်ရှာဖွေထားဆဲဖြစ်တယ်လို့ဆိုထားပေမဲ့ကစားမကိုယ်တိုင်ကလည်းကက်တလန်ကလပ်ကိုပြောင်းရွှေ့ခြင်းနေတာပါဒါပေမဲ့ဘာစီလိုနာအသင်းကတော့ကစားမတွေကိုခေါ်ယူမှာငွေသားထက်ကစားမတွေအလိုက်ပေးလဲလှယ်ဖို့သာအဓိကပြုလုပ်နေတာလည်းဖြစ်ပါတယ်အင်တာရဲ့နီးပြအန်တိုနီယိုကွန်တေကတော့ CDA ပွဲစဉ်တွေပြီးဆုံးပြီးမှာတော့ယာရုကနေထွက်ခွာသွားပွဲရှိနေပါတယ် Sky Italia ရဲ့ဖော်ပြချက်အရ Juventus နဲ့တမတ်အကွာမှာဒုတိယရခဲ့ပေမဲ့ကလပ်သင်းရဲ့ policy ကိုမကြိုက်နှစ်သက်တာကြောင့်ယာဒီကုံမှာလမ်းခွဲဖို့ပြင်ဆင်နေတာပါအင်တာကတော့တကယ်လို့အန်တိုနီယိုကွန်တေသာထွက်ခဲ့ရင်သူ့နေရာမှာအစားထိုးဖို့ Juventus ရဲ့နီးပြဟောင်း Max Allegri ကိုအစားထိုးပွဲရှိနေတာပါReal Madrid အသင်းကလည်းဘိုင်မြူနစ်ရဲ့တိုက်စစ်မှု Robert Lewandowski ကိုခေါ်ယူဖို့နီးစပ်ခဲ့ပြီးမှလက်လွတ်ခဲ့ရတယ်လို့ဆိုပါတယ်။မာကာသတင်းစာရဲ့ဖော်ပြချက်အရ2014ခုနှစ်တုန်းက Borussia Dortmund ကနေအလွတ်နဲ့ထွက်မဲ့ Lewandowski ကို Real ဘက်က6နှစ်စာချုပ်နဲ့ကမ်းလှမ်းခဲ့သလိုတနည်းလောက်ခကိုလည်းယူရို8သန်းထိပေးခဲ့တာပါ။ဒါအပြင်စာချုပ်ချုပ်ဆိုခြင်းဖြင့်ယူရို10သန်းထိပေးပြီးကမ်းလှမ်းခဲ့ပေမဲ့ကစားမက Real ကိုရွေးချယ်ဖို့သဘောတူထားပြီးမှနောက်ဆုံးမှာ Bayern ကိုရွေးချယ်သွားခဲ့တယ်လို့ဆိုတာပါ။ Bayern ကတော့အဲ့တုန်းကLewandowski တောင်းဆိုတဲ့လောက်ခလစာကိုပို့ပေးခဲ့တာကြောင့်ဘိုင်ယန်ကိုပြောင်းရွှေ့သွားခဲ့တာလည်းဖြစ်ပါတယ်။နာပိုလီရဲ့တိုက်စစ်မှုမီလီကတော့လာလီဂါကလပ်အက်တလက်တီကိုမက်ဒရစ်ကိုပြောင်းရွှေ့ပွဲရှိနေပါတယ်။ဂျူဗန်တက်စ်နဲ့သတင်းတွေထွက်ခဲ့ပြီးမှလာလီဂါကိုပြောင်းရွှေ့ဖို့စဉ်းစားလာတာပါ။ပြီးခဲ့တဲ့ရက်ပိုင်းတွင်အက်တလက်တီကိုမက်ဒရစ်အကြီးအကဲတယောက်နဲ့တွေ့ဆုံခဲ့ပြီးနောက်2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့မီလီတယောက်မက်ဒရစ်ကိုပြောင်းရွှေ့ပွဲရှိနေတာပါ။အက်တလက်တီကိုရဲ့အကြီးအကဲဖြစ်သူမီဂွယ်အန်ဂဲကတော့မီလီနဲ့တွေ့ခဲ့တာမှန်ကန်ကြောင်းအတည်ပြုခဲ့တာကြောင့်သူ့ရဲ့အပြောင်းရွှေ့ကဖြစ်ပေါ်လာဖို့များနေတာပါဂျူဗန်တက်စ်ရဲ့နောက်ခံလူရူဂါနီကိုတော့လက်စတာစီးတီးကခေါ်ယူဖို့ကြိုးပမ်းနေပြီးဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်အီတလီနာမည်ကြီး Sky Italia ရဲ့ဖော်ပြချက်အရဂျူဗန်တက်စ်ကအီတလီနောက်ခံလူကိုရောင်းထုတ်ဖို့ပြင်ဆင်နေသလို Brandon Roger ကတော့အားနည်းနေတဲ့ဘိုခံစစ်ပိုင်းတွေအားဖြည့်ချင်နေတာပါ26နှစ်အရွယ်ရှိတဲ့ရူဂါနီကိုတော့ဂျူဗန်တက်စ်ကယူရို25သန်းဈေးသတ်မှတ်ထားပြီးကလပ်သင်းကလည်းသူ့ကိုရောင်းထုတ်ဖို့ပြင်ဆင်နေသလိုကစားမကလည်းအသင်းပြောင်းရွှေ့ချင်နေတာလည်းဖြစ်ပါတယ်အာဆနယ်သင်းကတော့တိုက်စစ်မှုအဘာမီယန်ကိုတပတ်လောက်ခပေါင်2သိန်းခွဲနဲ့3နှစ်စာချုပ်တစ်ရက်ကိုကမ်းလှမ်းလိုက်ပြီးဖြစ်ကြောင်းအတည်ပြုကြေညာလိုက်ပြီးဖြစ်ပါတယ်အာဆနယ်ဘက်ကစာချုပ်သစ်အတွက်ကမ်းလှမ်းမှုကအတည်ပြုခဲ့ကြောင်းမဲရာသတင်းစာမှာဖော်ပြထားပြီး32နှစ်အရွယ်ရှိတဲ့အဘာမီယန်ကတော့ FA ကမှာခြေစွမ်းပြမှုကြောင့်သူ့ရဲ့ကလပ်အသင်းတွေနဲ့ကစားမအသစ်တွေကိုအမြန်ဆုံးခေါ်ယူပြီးမှသာသူ့ရဲ့အနာဂတ်ကိုဆုံးဖြတ်သွားမယ်လို့ဆိုတာပါသတင်းတွေရဘာမီယန်ကတော့အာဆနယ်ရဲ့ကမ်းလှမ်းမှုကိုလက်ခံထားပြီးဖြစ်ပေမဲ့ကလပ်အသင်းရဲ့အပြောင်းရွှေ့ policy ကိုဆက်လက်စောင့်ကြည့်နေတာလည်းဖြစ်တယ်လို့ဆိုတာပါအာဆနယ်ရဲ့နီးပြမီကယ်အာတတာကတော့ရီယာဒီမှာအသုံးစရိတ်ပိုမိုရရှိဖို့ဘုတ်ဖွဲ့ကိုတောင်းဆိုလိုက်ပြီးဖြစ်ပါတယ်။ Daily Mail ရဲ့ဖော်ပြချက်အရအာတတာကအာဆနယ်သင်းရဲ့အကြီးအကဲရာဟူဆလဲဟီကိုတောင်းဆိုခဲ့တာဖြစ်ပြီးသူ့ရဲ့အစီအစဉ်တွေကိုပြောကြားခဲ့တာပါ။အာဆနယ်ဘက်ကတော့မီကယ်အာတတာတောင်းဆိုတဲ့တောင်းဆိုမှုတွေကိုလက်ခံပွဲရှိနေတာပါ။ Chelsea သင်းရဲ့နီးပြဖရန်လမ်ဘတ်ကတော့တောင်ပန်ကစားသမားဝီလီယံရဲ့အနာဂတ်ကိုသူ့အနေနဲ့မသိရှိဘူးလို့ဆိုလိုက်ပါတယ်32နှစ်အရွယ်ရှိတဲ့ဝီလီယံက Chelsea နဲ့စာချုပ်သက်တမ်းကုန်ဆုံးသွားပြီဖြစ်လို့သင်းကထွက်ခွာဖို့ပြင်ဆင်နေပေမဲ့ Premier League ကလပ်သင်းတွေအများကြီးကလိုချင်နေတာပါ Chelsea ကတော့သူတောင်းဆိုထားတဲ့3နှစ်စာချုပ်ကိုကမ်းလှမ်းဖို့မရှိပေမဲ့လမ်ဘတ်ကသူ့ကိုဆက်ထားချင်နေတာလည်းဖြစ်ပါတယ် Chelsea နဲ့လမ်ဘတ်အကြားမှာဆွေးနွေးမှုပြုလုပ်နေပြီးဝီလီယံကတော့လက်ရှိနေထားရ Chelsea ကနေထွက်ခွာသွားနိုင်ပွဲရှိတာပါChelsea ဟာ Bayer Leverkusen ရဲ့ Kai Havertz ကိုခေါ်ယူဖို့ကြိုးပမ်းနေချိန်ပြည်သက်တွေကတော့အဲ့ဒီအပြောင်းရွှေ့ကဘယ်လိုခြေနေရှိလဲဆိုတာ
ဆိုတာကိုအားကစားဒရိုက်တာဖြစ်ဆောင်ရွက်နေတဲ့သူတို့ရဲ့ဂိုးသမားကြီးဖတ်တဲ့ချက်ကိုမေးမြန်းခဲ့ကြတာပါဖတ်တဲ့ချက်က FA ကပ်ပွဲအပြီးမှာပြည်သက်တွေနဲ့ဆုံတွေ့ချိန်မှာခိုင်ဟာဗက်အကြောင်းကိုမေးမြန်းရမှာနှုတ်ဆက်နေခဲ့ပေမဲ့ပြည်သက်တွေကိုတော့မကြာမီချိန်တွင်းမှာသတင်းကောင်းကြားရပွဲရှိတယ်လို့ဆိုတာပါချက်စီဘက်ကလက်ရှိမှာခိုင်ဟာဗက်ကိုခေါ်ယူနိုင်ဖို့ဒီဇက်ဆုံးအနေထားမှာရှိပေမဲ့ဂျာမန်ကလပ်အသင်းဘက်ကတော့ညင်းဆိုထားဆဲဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကလည်းဝူဗာဟန်တန်ရဲ့တိုက်စစ်မှုရာဟူဟီမီနက်စ်ကိုခေါ်ယူနိုင်ဖို့အရှိန်ဟုန်မြင့်စူးစမ်းနေပါတယ်29နှစ်ရွယ်ရှိတဲ့ဝူဖ်တိုက်စစ်မှုကနွေရာသီမှာကလပ်အသင်းကနေထွက်ခွာပွဲရှိနေပြီးအသစ်ခေါ်ထားတဲ့တိုက်စစ်မှုကြောင့်ယူနိုက်တက်အတွက်အခွင့်အရေးရှိလာတာပါဝူဗာဟန်တန်အသင်းကတော့ရာဟူဟီမီနက်စ်ကိုပေါင်65သန်းလောက်ထိတောင်းဆိုထားသလိုဆိုရှာကလည်းသူ့ရဲ့အဓိကတိုက်စစ်မှုဖြစ်သုံးကျင်တာကြောင့်သူ့ကိုခေါ်ယူဖို့ကလပ်အသင်းကိုတောင်းဆိုထားတာလည်းဖြစ်ပါတယ်တခါနမဲကျော်စူပါအေဂျင့်ဟိုကေမန်ဒက်စ်ကတော့ရီယယ်မဒရစ်ရဲ့ကွင်းလင်ကစားမှာဟာမတ်စ်ရိုဒရီဂက်စ်ကိုမန်ချက်စတာယူနိုက်တက်ကိုရောက်ရှိအောင်ကမ်းလှမ်းမှုတွေပြုလုပ်ခဲ့ပါတယ်ယူနိုက်တက်ဘက်ကဟာမတ်စ်ကိုစိတ်ဝင်စားနေတာဖြစ်ပြီးခေါ်ယူဖို့ကြိုးပမ်းခဲ့ပေမဲ့သူတောင်းဆိုတဲ့လောက်ခလာစာကိုမပေးချေနိုင်တာကြောင့်အဆင်မပြေပဲဖြစ်ခဲ့တယ်လို့ဆိုတာပါတဆန်သတင်းစာရဲ့ဖော်ပြချက်အရဟာမတ်စ်ရိုဒရီဂက်စ်တောင်းဆိုထားတဲ့တပတ်လောက်ခပေါင်2သိန်းခွဲကိုယူနိုက်တက်ဘက်ကပေးချေလိုခြင်းမရှိတာကြောင့်ဆိုရှာကမခေါ်ဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုပါတယ်တခါထော်တနမ်ဟော့စပါတင်ကလည်းသူ့ရဲ့မြောက်လန်ဒန်ဒါဘီပြိုင်ဘက်အာဆင်နယ်အသင်းနဲ့သတင်းတွေထွက်ပေါ်နေတဲ့ဘရာဇီးကွင်းလက်ကစားမှာဖီလစ်ကူတီညိုကိုခေါ်ယူဖို့အရှိန်ဟုန်မြင့်ကြိုးပမ်းလျက်ရှိနေပါတယ်စပါတင်ကတော့ဘိုင်ယန်မှာအငှားသွားကစားနေတဲ့သူ့ကိုချန်ပီယံလိပြိုင်ပွဲပြီးမှသူ့ရဲ့အနာဂတ်ဆုံးဖြတ်ပွဲရှိတာကြောင့်သူတို့အသင်းကိုရောက်ဖို့မျှော်လင့်နေတာလည်းဖြစ်ပါတယ်စပါရဲ့နီးပြဂျိုဆေမိုညိုကိုတိုင်ကအဲ့ဒီကစားမကိုလိုချင်နေတာဖြစ်ပြီးလစ်လက်လျက်ရှိနေတဲ့ခရစ်စတန်အဲရီဆန်ရဲ့နေရာမှာအစားထိုးချင်နေတာလည်းဖြစ်ပါတယ်ထော်တနမ်ဟော့စပါတင်ဟာပြောင်းရွှေ့ဈေးကွက်တွေမှာနောက်ခံလူ15 Serge Aurier နဲ့ Kai Walker Peters တို့အားလုံးကိုရောင်းချသွားဖို့ပြင်ဆင်နေပါတယ်။ညာနောက်ခံလူနေရာမှာကစားနိုင်တဲ့အဲ့ကစားမ3ယောက်စလုံးကိုမော်နီညိုကကြိုက်နှစ်သက်ခြင်းမရှိတာကြောင့်ရေသွေးရှိတဲ့ထိပ်တန်းအဆင့်မီညာနောက်ခံလူတူးကိုခေါ်ယူပေးဖို့ကလပ်အသင်းကိုတောင်းဆိုထားတာလည်းဖြစ်ပါတယ်။မန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကတော့ဒီနေ့ရာသီဥရောပချန်ပီယံလိပြိုင်ပွဲကြီးဘိုးဆွဲတာကကလပ်အသင်းအတွက်အရန်ကိုအရေးပါတယ်လို့ဆိုလိုက်ပါတယ်။မန်စီးတီးကရီယယ်နဲ့ချန်ပီယံလိဒုတိယအကျော့ပွဲကိုကစားရမှာဖြစ်ပေမဲ့ဖတ်ဂွာဒီယိုလာကတော့သူ့ရဲ့အသင်းကိုယုံကြည်နေကြောင်းနဲ့ဒီနေ့ရာသီမှာချန်ပီယံလိဖလားကိုစုခူးနိုင်လိမ့်မယ်လို့ဆိုပါတယ်ဖတ်ဂွာဒီယိုလာကတော့မက်ဆီမရှိတဲ့အသင်းတွေမှာချန်ပီယံလိမရသေးတဲ့သူ့ရဲ့မှတ်တမ်းဆိုးကိုဖျက်သိမ်းလိုတာဖြစ်ပြီးမန်ချက်စတာစီးတီးတို့ပါအောင်ပွဲရယူဖို့ယုံကြည်လျက်ရှိနေတာပါလီဗာပူးရဲ့တိုက်စစ်မှုဒီဘိုအိုရီဂီကတော့အန်ဖီကနေထွက်ခွာဖို့နီးစပ်လာပြီဖြစ်ပါတယ်ပရီးမီယာလိကလပ်အက်စတွန်ဗီလာအသင်းကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေသလို25နှစ်အရွယ်ရှိတဲ့ဘယ်လ်ဂျီယန်တိုက်စစ်မှုကလည်းဒီနေ့ရာသီ44ပွဲအထိကစားရပေမဲ့ပွဲထွက်ခွင့်ကစားခွင့်နည်းတာကြောင့်ကလပ်အသင်းကနေထွက်ခွာပွဲရှိနေတာပါအက်စတွန်ဗီလာရဲ့ကမ်းလှမ်းမှုကိုအိုရီဂီတယောက်စိတ်ဝင်စားနေတာကြောင့်အဲ့ဒီပြောင်းရွှေ့ကဖြစ်လာပွဲရှိနေပါတယ်လီဗာပူးရဲ့ကန်ဝင်အသင်းကောင်းဆောင်ဟောင်းစတီဗင်ဂျယ်ရက်ကတော့သူ့ရဲ့ကလပ်ဟောင်းကပရီးမီယာလိဆူဖလားယူချိန်မှာသူ့ကိုလာရောက်ပူပေါင်းဖို့ကမ်းလှမ်းခဲ့တယ်လို့ဆိုခဲ့ပါတယ်စတီဗင်ဂျယ်ရက်ကတော့ကလပ်အသင်းကကမ်းလှမ်းမှုအတွက်ခြေနှက်မှုရှိပေမဲ့မိသားစုနဲ့နေမှာပဲအဲ့ဒီပွဲကိုကြီးဖို့နဲ့ TV ကပဲအားပေးခဲ့တယ်လို့ဂျယ်ရက်ကဆိုခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ